ဆရာတို့ဖက်ဒရယ်ဥပဒေကယ်မီကနေပို့ချနေတဲ့ဘာသာရေးကြီး22ခုရှိတဲ့နေ့ကဖက်ဒရယ်စနစ်ဘာသာရေးဟာလည်းပဲအဓိကကျတဲ့ဘာသာရေးကြီးတစ်ခုဖြစ်ပါတယ်အဲတော့အတိအကျအားဖြင့်ပြောရမယ်ဆိုရင်တော့လူအခွင့်အရေးကိုဥတည်သည့်ဖက်ဒရယ်စနစ်ပါအဲတော့ဒီဘာသာရေးကြီးကိုဆရာအနေနဲ့လေ့လာပို့ချခွင့်ရခဲ့တဲ့အခြေအနေနောက်ခံကိုဒီကနေ့ဖယ်ရယ်ဥရီအကယ်ဒမီမှာတက်ရောက်လေ့လာသင်ကြားနေတဲ့တိုင်းရင်းသားတိုင်းရင်းသူကျောင်းသူကျောင်းသားများကိုပနာမမိတ်ဆက်အနေနဲ့ရှင်းပြလိုပါတယ်တလုံးနည်းနည်းပြောရမယ်ဆိုရင်တော့ဒီပညာရဟာဆရာကိုယ်တိုင်ဘဝနဲ့ရင်းပြီးတော့လေ့လာခွင့်ရခဲ့တဲ့ပညာရဖြစ်တယ်လို့ဆိုရမှာပါအဲတော့ဒီပူချချက်ကိုonline ဘောကနေလ ీల နာထောင်နေကြတဲ့တိုင်းသာမိဘပြည်သူများမိတ်ဆွေများကောင်းဆောင်များကိုလည်းပဲဒီအခြေခံကနေတင်ပြပါရစေဖက်ဒရယ်စနစ်ဆိုတဲ့ပညာရဟာကျွန်တော်အနေနဲ့တော့ဘဝနဲ့ရင်းပြီးလ ీల ခွင့်ရခဲ့တဲ့ပြင်ရလို့ပြောရမှာဖြစ်ပါတယ်အားလုံးဒီတိုင်းပါပဲမြန်မာနိုင်ငံမှာ1962ခုနှစ်ကိုကျုပ်နေဝင်ကောင်းဆောင်တဲ့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာသူတို့ဘာကြောင့်အာဏာသိမ်းရတယ်ဆိုတဲ့အကြောင်းပြချက်ကိုပြခဲ့တဲ့အခါမှာအဓိကကြတဲ့အကြောင်းပြချက်ကြီးကတော့ပြည်တော်စုကြီးကြောက်ထဲကြဖို့လက်တကမ်းအလိုမှာမြန်မာတပ်မတော်ကကေတင်လိုက်ရတယ်ဆိုတာပါပဲအဲ့တော့ပြည်တော်စုမပြိုကွဲဖို့အတွက်ကိုမြန်မာတပ်မတော်ကကေတင်လိုက်ရတယ်ဘာကြောင့်လဲဆိုတော့ဒီတိုင်းရင်းသားတွေကအထူးသဖြင့်ရှမ်းကောင်းဆောင်တွေကဖက်ဒရယ်မူကိုကန်ပြီးတော့ပြည်တော်စုကခွဲထွက်ဖို့ကြိုးစားကြလို့ပဲဆိုတဲ့အကြောင်းပြချက်ကြီးပါအဲ့တော့အဲ့ဒီအချိန်ကစလို့ဖက်ဒရယ်မူလို့ပြောလိုက်လို့ရှင်ဖက်ဒရယ်လို့ပြောလိုက်လို့ရှင်အင်္ဂလိပ်ဘာသာနဲ့ဆိုရင် criminalization လို့ခေါ်ပါတယ်ပြမှုမြောက်စီတဲ့ပြောဆိုသုံးလုံးရေးသားပြောဆိုမှုဖြစ်သွားပါတယ်ဖက်ဒရယ်ဟာ criminalization ဖြစ်သွားတယ်ဖက်ဒရယ်ဟာပြမှုမြောက်စီတဲ့ပြောကြချက်ဖြစ်သွားတယ်ဖက်ဒရယ်အကြောင်းကိုလီလာမှုတည်ငြိမ်မှုဆွေးနွေးမှုပူချမှုပြန်ပေါင်းအောင်လုပ်မှုတွေလုံးဝမရှိတော့တော့ဖြစ်သွားတယ်ဝကျုံနေအုပ်ချုပ်ခဲ့တဲ့တပ်တန်းတစ်လျှောက်လုံးမှာဖက်ဒရယ်ဟာပြမှုပြုခြင်းခံရတဲ့အခြေအနေဖြစ်သွားတယ်ဆရာအနေနဲ့တော့ဘူဂျုံနေဝင်ခက်မှာကလေးဘဝလူငယ်ဘဝကိုဖျက်တမ်းရန်ကုန်မြို့မှာပညာသင်ကြားခွင့်ရရန်ကုန်တက္ကသိုလ်တက်ခွင့်ရရှိနေဖြစ်လာနောက်ပိုင်းတရားဝန်ချုပ်ရှိနေဖြစ်လာခဲ့ဒီလိုနဲ့ခစ်တလျှောက်ဖျက်တမ်းခဲ့တဲ့တော်တယ်မှာဖက်ဒရယ်ဟာမကင်တွေ့ရမထီတူရဲနော်မလီလာရဲ့လူအများကြားမှမပြောဆိုရတဲ့အကြောင်းကိစ္စရတစ်ခုဖြစ်နေနှစ်ပေါင်းများစွာပြိပင်ထားခြင်းခံရတာဖြစ်တယ်ဒါဘက်တစ်ဖက်ပါဘက်တစ်ဖက်ကလည်းဆရာတို့လူမြန်မာလူမျိုးတွေဆရာကမြန်မာမျိုးသားတယောက်ဖြစ်တယ်မြန်မာမျိုးသားတယောက်ဖြစ်နေကျောင်းသားဘဝတွေကဆရာနာရှင်စနစ်ဆန့်ကျင်ရေးကိုတနင်္လာနေ့တိတ်သူကျောင်းသားဘွားတွေတော်ချောက်လုပ်ခဲ့တယ်။နော်1984အလုသမားဆန္ဒပြပွဲမှာငယ်တငယ်ချင်းကျောင်းနေပဲကျောင်းသားကောင်းဆောင်ဆလိုင်းကုတင်မောင်ဦးနဲ့တူပါဝင်လှူရှားရာကနေတနတ်မှန်နဲ့ဆေးုံရောက်တယ်။ထောင်ထဲကိုနှစ်ခါရောက်တယ်။တောင်ကြီးမှာလည်းရှိနေလိုက်ခဲ့ဘူးတယ်။ရှမ်းပြည်တောင်ကြီးမြို့မှာသို့တော်လည်းပဲတိုင်းရင်းသားတွေရဲ့ဘဝနဲ့ပြဿနာတွေခံစားချက်တွေကိုလိလာခွင့်မရခဲ့ဘူး။အဲဆိုလိုချင်တာကတော့ဘဝမရှိခဲ့ဘူး။အဲမြေပြင်းဒေသမှာကြီးပြင်းလာတဲ့တောင်ကြီးမြို့မှာရှမ်းပြည်နယ်တောင်ကြီးမြို့မှာရှိနေလိုက်ခဲ့တဲ့နှစ်တချို့ရှိနေလိုက်ခဲ့တဲ့အဆင့်တွေရောက်ခဲ့တော့ညာလည်းပဲ။ဒီဝေးလံတီခေါင်နဲ့တိုးတောင်ဒေသဒီမှာရှိတဲ့တိုင်းရင်းသားတွေရဲ့ဘဝနဲ့ခံစားချက်တွေကိုလိလာခွင့်မရခဲ့ဘူး။ဒါကြောင့်ဖက်ဒရယ်စနစ်ကိုစိတ်ဝင်စားမှုအားနည်းခဲ့တယ်လို့ပြော
ြောရမှာဖြစ်ပါတယ်ဒါပေမဲ့တငယ်ချင်းဖြစ်တဲ့ကျောင်းသားကောင်ဆလိုင်းကိုတင်မောင်ဦးကတော့ဖက်ဒရယ်စနစ်ကိုမျက်နှူးတဲ့ခေါင်းဆောင်တစ်ယောက်ဖြစ်တယ်မြန်မာမဟုတ်တဲ့တိုင်းသားလူငယ်တူဦးအနေနဲ့ဖက်ဒရယ်ကိုအဲ့ဒီတုန်းကတည်းကစတင်လည်လာခဲ့တယ်လို့ပြောရမှာပါဒီမှာဆက်ဆက်ပြီးတော့ဖက်ဒရယ်လို့ပြောလိုက်ရင်ခွဲထွက်ရင်းနဲ့ချင်းချောက်တယ်ပြီးခဲ့တဲ့2019ခုနှစ်မေလနောက်ဆုံးပတ်ဒီမှာကျင်းပခဲ့တဲ့ဒုတိယအချိန်ဒုတိယအစည်းအဝေး20ရာစုပြည်လုံးညီလာခံမှာတော့မှပြည်တော်စုကခွဲမထွက်ဘူးဆိုတဲ့လက်မှတ်ကိုထိုးဖို့မြန်မာစစ်ကောင်းဆောင်တွေကတိုင်းရင်းသားအင်အားစုတွေဖိအားပေးခဲ့ကြတယ်အဲ့တော့ဖက်ဒရယ်ဆိုတာဟာခွဲထွက်ရေးလားပေါင်းစည်းရေးလားဒီအခြေခံနည်းနဲ့ဆက်ဆက်လေ့လာဖို့လိုအပ်လာတယ်ဖက်ဒရယ်ဟာခွဲထွက်ရေးနဲ့ချင်းညောက်ခံရတာကြားပါပြီခဏအချိန်ကြာတော့မလွဲတာမရှောင်တာမြန်မာစစ်အနာရှင်ဟောင်းတစ်တွေဟာဖက်ဒရယ်ကိုနှုတ်ကနေလက်ခံနဲ့ဆင်ရောက်လာတယ်အဲ့တော့ဆယ်စုနှစ်ပေါင်းများစွာတိုက်ပွဲဝင်တောင်းဆိုလာခဲ့ကြတဲ့တိုင်းသားလူထုတွေတိုင်းသားနိုင်ငံအင်အားစုတွေလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတွေရည်မှန်းချက်ဟာတဝက်အောင်မြင်သွားပြီလို့ပြောရမှာပါဘာကြောင့်လဲဆိုတော့ဖက်ဒရယ်ဟာနိုင်ငံစင်မြင့်ပေါ်ကိုလှမ်းတက်လာနိုင်ငံကြီးဖြစ်တယ်ကနိကာလာမှာဖက်ဒရယ်ကိုလက်မခံသင့်တော့ဘူးเนาะဖက်ဒရယ်ကလက်မခံသင့်တဲ့ကြောက်စရာအရာကြီးပဲเนาะခွဲထွက်လို့မဲ့နိုင်ငံရေးအယူဝါဒကြီးပဲဆိုပြီးဘယ်သူမှပြောမလို့မရှိတော့ဖက်ဒရယ်ဟာတင်းတော့တင့်တယ်ဂုံတိတ်ခါရှိစွာနဲ့နိုင်ငံရေးဆင်မြင့်ပေါ်ကိုတစုံတရာလှမ်းတက်လာနိုင်ခဲ့ပြီအဲ့တော့မြန်မာနိုင်ငံလက်တွေ့နဲ့ပြောမယ်ဆိုရင်ဖက်ဒရယ်ဟာခွဲထွက်ရေးလားပေါင်းစည်းရေးလားအဲ့တော့ဒီလိုပြောနိုင်မှုဒီမိကုန်းဖြေနိုင်မှုဆိုရင်တော့မြန်မာနိုင်ငံရဲ့တမိုင်းကျောင်းနောက်ခံအတိအကျပြောမယ်ဆိုရင်တော့တိုင်းရင်းသားပြည်နယ်တွေဟာတမိုင်းမှာနှစ်ပေါင်းရာထောင်ချီပြီးတော့လွတ်လပ်စွာနေလာခဲ့တဲ့တမိုင်းကျောင်းနောက်ခံနောက်အနည်းခေတ်တမိုင်းကိုပြန်ကြည့်မယ်ဆိုရင်ပြည်တော်စုရဲ့အစ1948ခုနှစ်ပင်လုံကလို့ပြောရမယ်အစဉ်မျိုးအထိ1948ခုနှစ်ဇွေလ12ရက်နေ့မှာကျင်းပခဲ့တဲ့ပင်လုံညီလာခံထွက်ပေါ်လာတဲ့ပင်လုံစာချုပ်ရဲ့တရားဝင်မှုဆိုဒီအခြေအနေတွေပေါ်မူတည်ပြီးတော့မှဖက်ဒရယ်ဆိုတာဟာဖက်ဒရယ်အခြေခံဘောကနေခွဲထွက်ရေးပြဿနာကိုဘယ်လိုချိကပ်မလဲဖက်ဒရယ်ဟာပေါင်းစည်းရေးလားခွဲထွက်ရေးလားဆိုတော့ဖက်ဒရယ်ဟာခွဲထွက်ရေးဖြစ်တယ်နော်ဖက်ဒရယ်ဟာကြောက်စရာကောင်းတဲ့နိုင်ငံရေးလက်နက်ကြီးဖြစ်တယ်ဖက်ဒရယ်ကြောင့်ပြည်တော်စုပြိုကွဲသွားလိမ့်မယ်ဆိုပြီးတော့ဒီဆယ်စုနှစ်တချို့ကြာမြတ်ဘုရားနေဝင်ကောင်းဆောင်တဲ့မြန်မာဆရာနာရှင်ဟောင်းတစ်တွေကဝါရဖြန့်ချီလာခဲ့ကြတဲ့အခါမှာ1988ခုနှစ်ရှီလီလုံးရေတော်ဘုံကြီးဖြစ်တဲ့အချိန်ကြတော့ဒီဝါရဖြန့်ချီမှုရဲ့ကြောက်စရာကောင်းတော့အောင်လူလူတွင်းအကျိုးသိအောင်မှုကိုဆရာကိုယ်တိုင်တွေ့ကြုံခဲ့ရတာတွေ့ကြုံခဲ့ရတဲ့ဖြစ်ရပ်ကလေးကိုဒီကနေ့တိုင်းရင်းသားကျောင်းသူကျောင်းသားများကိုမျှဝေပါရစေ။အဲဒါက1988ခုနှစ်အတော်တွင်းမှာရှီလီလုံးရေတော်ဘုံကြီးအချိန်ကောင်းတဲ့အချိန်မှာဆရာကတောင်ကြီးမြို့မှာရှိနေလိုက်နေတဲ့တော်တင်တောင်ကြီးမြို့ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့ဘူတပိကော်မတီအဲ့တော့ဘူတပိကော်မတီမှာတောင်ကြီးမြို့တမြို့လုံးကရောမြို့အပြင်ကတခြားမြို့တွေကပါပါဝင်ဖွဲ့စည်းထားတဲ့အဖွဲ့အစည်းပေါင်း300ပါတဲ့ဘူတပိကော်မတီမှာတွဲဘက်အထွေထွေမှုဖြစ်နေတာဝန်ယူခဲ့စဉ်တုန်းကဖြစ်တယ်အဲ့တော့ဆရာတို့ဘူတပိကော်မတီဦးဆောင်ပြီးတော့တောင်ကြီးမြို့ဘောလုံးကွင်းထဲမှာလူရည်တသိန်းကျော်တက်တဲ့တရားပွဲပေါင်း12ပွဲလောက်ကိုဦးဆောင်ကျင်းပနိုင်ခွင့်ရခဲ့တဲ့အခြေအနေ။အဲ့ဒီအခြေအနေဖြစ်လာတဲ့အခါကျတော့ဆရာတို့ဘူတပိကော်မတီမှာ
ဆရာတင်ပြတယ်အဲ့တော့တပည့်အရှိန်မြင့်လာပြီဖြစ်တဲ့အတွက်ကြောင့်နိုင်ငံရေးအရှိန်မြင့်ရမယ်ကျွန်တော်တို့တပည့်ကော်မတီအနေနဲ့ပင်လုံစာချုပ်ကိုလက်မှတ်ရေးထိုးခဲ့ကြတဲ့ခေါင်းဆောင်ကြီးတွေကိုချစ်ကပ်ပြီးတော့တရားပွဲဆင်မြင့်ပေါ်မှာကြွားရောက်ချင်းမြင့်အားပြုကိုဖိတ်ကြားရင်ကောင်းမယ်ဆိုတော့ဘုတ်တပည့်ကော်မတီကလက်ခံတဲ့အတွက်အဲ့တော့တောင်ကြီးမြို့လေကောင်မှာရှိတဲ့ပင်လုံစာချုပ်လက်မှတ်ရေးထိုးခဲ့သူနောက်ပုဂ္ဂိုလ်ကြီးတူဖြစ်တဲ့ဥခွန်ထီးရဲ့အိမ်မှာဆွေးနွေးပွဲလုပ်ခဲ့ကြတယ်အဲ့ဆွေးနွေးပွဲမှာရှမ်းပြည်နယ်နိုင်ငံကြီးမှာထိပ်တန်းကပါတဲ့ရပ်ပလာဥခရဥရွှေအိုနော်ဖက်ဒရယ်ကိစ္စနဲ့ပတ်သက်လို့အင်မတန်နာမည်ကျော်ကြားတဲ့ဖက်ဒရယ်ဆရာကြီးအဖြစ်နဲ့ကိုပဲတိုင်းသားကောင်းဆောင်အားလုံးကဒေးစားကြရတဲ့တောင်ကြီးဥထွန်းမြင့်ဦးထွန်းမြင့်လေးလို့လည်းခေါ်ပါတယ်အဲဆရာတို့တပည့်ကော်မတီနဲ့အဆွေးနွေးပွဲလုပ်ကြတဲ့အခါကျတော့ဒီရပ်ပလာဥခရဥရွှေအိုကအဆိုတစ်ခုတင်တယ်ဘာတင်လဲဆိုတော့အခုရပိုင်းတော်တင်းမှာကျင်းပတော့မယ်တောင်ကြီးရဘောလုံးကွင်းကြီးထဲမှာကြီးကြီးကျယ်ကျယ်ကျင်းပတော့မယ်ဒီပွဲကြီးကိုအခွင့်ကောင်းယူပြီးတော့မှဖက်ဒရယ်ကိစ္စကိုသူ့ကိုဟောခွင့်ပေးပါလို့ခွင့်တောင်းတယ်အဲ့တော့ဒါသဘောကျတာပဲဒါရှမ်းပြည်ကဖက်ဒရယ်ကိစ္စမှာဥဆောင်ခဲ့တာပဲရှမ်းကောင်းဆောင်တွေဥဆောင်ခဲ့တာပဲနော်ဥဆောင်တဲ့နေရာမှာတူပေါဝင်ခဲ့တဲ့ရပ်ပလာဥက္ကရာကြီးဖြစ်တဲ့ဥရွှေဦးကိုယ်တိုင်ကဒီလိုတောင်းဆိုတာတိတ်တဘောကြရတဲ့ချက်ပဲဒါပေမဲ့နိုင်ငံရေးအတွေ့အကြုံရှိတယ်ပို့ပြီးတော့စဉ်းစားနိုင်တယ်လို့ယူဆလို့ရတယ်တောင်းကြီးဥထုံးမြင့်ကကန့်ကွက်တယ်ဖက်ဒရယ်ဆရာကြီးကကန့်ကွက်တယ်အဥရွှေဦးဒီပွဲကခင်ဗျဖက်ဒရယ်ခွဲဟောရမယ်ပွဲမဟုတ်ဘူးဒီပွဲကဒီမိုစီကိုပြောရမယ်ပွဲအဲ့တော့ဆိုသေးတယ်ဒီကိစ္စဖော်လို့မရသေးဘူးဆိုတော့အဲ့ဒီမှာသူတို့အဖိုးကြီးချင်းချင်းစကားများကြပြီးတော့ဥရွှေအုံးကဒီဟိုစိတ်ဆိုးတဲ့ပုံစံပြလိုက်တဲ့အခါမှာဂျန်နဲ့ကောင်းဆောင်နေစိတ်မကောင်းကြဘူးအဲ့တော့ဆရာလူလည်းပဲတောင်ကြီးဥထုံးမြင့်ကိုမြစ်တာရက်ခံတယ်တခြားကောင်းဆောင်မြစ်တာရက်ခံတယ်ကဲဒါဖြစ်ရင်ဒီကောင်းဆောင်ပုဂ္ဂိုလ်ကြီးစိတ်ချမ်းသာတော့အောင်ဟောစရာရှိတာဟောခွင့်ပေးလိုက်ပါนิสัยไม่ใช่ป่าวป่วยโอ้จี้ทิ้งจ๋าบ่สรุปอู้ทรมิ่นนี่ก็เฟเดรียชายဖြစ်တဲ့တောင်ကြီးอู้ทรมิ่นကอู้ชွေโอ้ကိုပြောတယ်แกก้าวมีดาเมียခင်ဗျာဟောခြင်းတော့ဟောရှည်ရှည်တော့မဟောနဲ့ခင်ဗျာ10 minutes 15 minutes ပြင်ပူမဟောနဲ့ဆိုတော့နောက်ဆုံးမှာอู้ชွေโอ้ကလည်းစိတ်ပြေသွားပြီးတော့တရားဟောပွဲစတယ်အဲ့တော့ไอ้တရားပွဲကြီးမှာလူပြိတ္တတသိန်းညို့တက်တယ်ညို့နေတာပဲအလန်နီအလန်နီအလန်နီတိုင်းသားပေါင်းစုံတက်လာကြရတယ်။ဒီဒီအဆူတွေကတွေအိုးစီပုံမောင်းနေ။အဲ့ဒီပွဲကြီးမှာတောင်ကြီးဘိုးသွေးကော်မတီဥက္ကရာဆက်ဆံလို့စီအိုအိုကြီးဒေါက်တာတင်ဝင်းစကားပြောတယ်။တပည့်ကော်မတီကိုစားဆရာစကားပြောတယ်။ကျန်တဲ့ကောင်းဆောင်တွေဒီဒီစကားပြောကြတယ်။ဘာမှပြဿနာမရှိဘူး။ချိုးချိုးမောမောလို့ပြောမှဖြစ်တယ်။ဒါပေမဲ့ရှမ်းကောင်းဆောင်ကြီးဖြစ်တဲ့เนาะတမိုင်းဝင်ကောင်းဆောင်ကြီးလည်းဖြစ်တဲ့ဥရွှေအုံးကဖက်ဒရယ်အကြောင်းကိုလည်းစဟောလဲဟောရောပြိတ္တထဲမှာအတန်ဒီထွက်လာဟာလာပြန်ပြီလားဖက်ဒရယ်လာပြန်ပြီလားခွဲထွက်ရေးဒါကနေ့ကာလဒီမိုစီတောင်းဆိုနေတာခွဲထွက်ရေးပြောမယ့်အချိန်မဟုတ်ဘူးเนาะပြိတ္တထဲမှာအတန်ဒီစူညာစူညာဖြစ်လာဟိုကအတန်ထွက်လာဒီကအတန်ထွက်လာဖြစ်လာမကြည်မနှအတန်ကြီးပေါ်လာတယ်။ဒါနဲ့ဆရာဆင်းမြင့်ဘောဆင်းပြီးတော့ပြိတ္တတဲမှာရှောက်ကြည့်တယ်။တကယ်ပဲတီတိုတီတိုလိုလိုခက်ချေချေလိုအတန်ကြီးထွက်လာ။အဲတော့ကြည်နေကြည်နေနဲ့ဒီတသိန်းညော်ရှိတဲ့ပြိတ္တတဲကတောင်းနဲ့ချီတဲ့ပြိတ္တတချို့ကကွင်းထဲထပြားသွားကြတယ်။ဟာကြောက်စရာကောင်းရတာ။နော်စဉ်းစားကြည့်ပါ။နိုင်ငံရေးသွေးထိုးချက်နော်နိုင်ငံရေးလှုံ့ဆော်ချက်နော်ဒီနိုင်ငံရေးရလမ်းကြောင်းမှာပို့မှုတွေကဘလို့ကြောက်ရွံ့ကောင်းတယ်လဲစဉ်းစားကြည့်ပါဒါရှမ်းပြည်နယ်မြို့မှာတောင်ကြီးမြို့မှာတကယ်ဖြစ်ခဲ့တဲ့ဖြစ်ရအဲ့တော့ပြိတ္တတောင်းနဲ့ခြေပြီးတော့ဘောလုံးကွင်းနဲ့ထပြန်သွားတဲ့ဖြစ်ရ
အဲ့တော့ Federal ပေါ်မှာ Federal ခွဲထွက်ရေးပါပဲဆိုတော့မှဒီလူလူကြီးကိုယ်တိုင်နော်တောင်ကြီးမြို့ပြည်သက်လူလူကြီးကိုယ်တိုင်အများစုကတကယ့်မြန်မာမှုတဲ့တိုင်းရင်းသားအများစုကြီးပေါင်းတဲ့ပြည်သက်ကိုယ်တိုင်ဒီလိုမျိုးနဲ့ Federal ကိုဆန့်ကျင်ခဲ့ကြောင်းပြခဲ့ကြတယ်လို့ပြောရမှာဖြစ်တယ်ကြည်ကွဲကြပါပဲအဲ့တော့ဒီကနေ့ဖက်ဒရယ်စနစ်နဲ့ဆက်စပ်ပြီးတော့မြန်မာနိုင်ငံတကယ့်နိုင်ငံရေးနောက်ခံအခြေအနေတွေကိုဆရာတို့သုံးသပ်ပြီးတော့မှနောင်ငိုသွားမဲ့ဖက်ဒရယ်ဟာဘယ်လိုဖက်ဒရယ်စနစ်မျိုးဖြစ်တဲ့နေလဲဆိုတာကိုဆရာတို့ဆက်လက်ဆွေးနွေးပို့ချသွားမှာဖြစ်တယ်အဲ့တော့ခုနကဝါတော့ပြန်ကောက်ရရင်မြန်မာမျိုးသားတယောက်ဖြစ်တဲ့ဆရာအနေနဲ့ဘဝကနေပြီးတော့ဖက်ဒရယ်အခြေခံအတိရလာတယ်လို့ပြောရမှာပါအဲ့တော့ရှမ်းပြည်နယ်ကိုဖြတ်တန်းပြီးတော့ခုနအတွေ့အကြုံတွေကိုတောင်ကြီးမြို့မှာတွေ့ကြုံတဲ့တစ်ချိန်တည်းမှာပဲတောင်ကြီးဦးထွန်းမြင့်နဲ့တစုံတရာရင်းနှီးလာတဲ့အခါမှာဖက်ဒရယ်ကိုအနေနဲ့ပါပါစတင်လည်လာခွင့်ရခဲ့တယ်လို့ဆိုရမှာပါသို့တော့တေးကြတာတော့ဗာလဲဆိုတော့ရှစ်လုံးကာလပြီးဆုံးသွားပြီးတော့ဒဘိစကန်တွေကိုမြန်မာစစ်တပ်ကနောက်တဆီအနာတိန်ဖြူခွဲထလိုက်တဲ့အချိန်ကျတော့မလွဲသာမရှောင်သာတိုင်းသားလက်နက်ကင်တော်လိုင်းရေးဖွဲ့စည်းရင်ဒေသတွေကိုတင်းရှောင်ပြီးတော့ကိုလိုလားမျော်မှန်းတဲ့ကိုမြန်နိုးတဲ့နိုင်ရည်မှန်းချက်ကိုဆက်လက်ရရှိနိုင်မှုအတွက်တိုက်ပွဲဝင်လှုပ်ရှားရင်းနဲ့ဆယ်စုနှစ်သုံးစုနီးပါးကြာမြတ်တိုင်းသားတော်လိုင်းဒေသအမျိုးမျိုးမှာဘဝမြုပ်နှံနေထိုင်ဖြတ်တန်းကောင်းဆောင်ရဲ့အတွေ့အကြုံတွေကိုခံယူလိလာနားထောင်သူတို့ရဲ့တင် जा ပူချမှုတွေကိုလက်ခံလိုက်နာတိုင်းသားပြည်သူဘဝကိုလိလာခွင့်ရကရဏီအထူးသဖြင့်ကရဏီကရင်မွန်ချင်းကချင်းစရဲဒေသတွေကိုဖြတ်တန်းခွင့်ရအတူလှုပ်ခွင့်ရနော်အတူမြောက်ဝင်ရဘဝဒုက္ခဒုက္ခတွေအတူခံစားခွင့်ရကြတဲ့အနေထားတစ်ခုဖြတ်တန်းပြီးရခါကြတော့ All Federal ဆိုတာဟာဘဝနဲ့ချီပြီးတော့လိလာမယ်ပညာရပ်ပါလားဆိုတာကိုဆရာကိုယ်တိုင်ဟိုတိနာလေခံယူဝင်ရခဲ့တယ်လို့ဆိုရမှာပါအဲ့တော့တာရာတစ်ခုပြောမယ်ဆိုရင်ဒီရှစ်လုံးပြီးလို့တောင်ကြီးမြို့တောင်ဘက်ကိုဒီ900လောက်ရှိတဲ့ကျောင်းသားလူငယ်တူကြီးကိုဥဆောင်ပြီးတော့ပို့ area ရောက်လာတဲ့အချိန်မှာเนาะဆရာကိုယ်တိုင်ဥဆောင်ပြီးတော့ Democratic Youth Army ဆိုဖွဲ့စည်းခွင့်ရခဲ့တယ်အဲ့လိုဖွဲ့စည်းခွင့်ရလာတဲ့ရလာပြီးတော့လက်တချို့ကြာနေဖြတ်တန်းနောက်ပိုင်းမှာ AVS ရဲ့နဲ့ပေါင်းစည်းဖို့ကရဏီရီတောက်ဥတီချီတက်လာတဲ့အခါကျတော့ဘာအတွေ့အကြုံတခုမှတ်မှန်ရရလဲဆိုတော့ရှမ်းပြည်တောင်ကြီးကဆင်းလာတဲ့ចောင်းသားတွေကတမန်းရောင်းအတိဘာတိလဲဆိုတော့ကရဏီဟာတမန်းမှာလွတ်လပ်ခဲ့ဆိုတော့အတိကရဏီပြည်ဟာတမန်းမှာလွတ်လပ်ဆိုတာနေခဲ့ကြရဆိုတော့အတိအဲ့တော့သူတို့ချင်းဘာပြောရလဲဆိုတော့တစ်ဖက်ကနောက်သူတို့ပြောရလဲဖြစ်တယ်တစ်ဖက်ကကရဏီပြည်ရဲ့တမိုင်းကြောင်းမှလွတ်လပ်မှုကိုအတိမပြုတဲ့သဘောဆောင်တာလည်းဖြစ်တယ်။အဲ့ဒါဘာပြောကြလဲဆိုတော့ငါတို့ကရဏီပြည်ကိုဝင်ကြရတော့မယ်။နော်။ဗီဇာလျှောက်ကြဖို့ဗီဇာလျှောက်ဖို့လိုတယ်ထင်တယ်လို့ပြောကြဆိုကြဆွေးနွေးကြ။အဲ့လိုမျိုးအတန်ကြီးကြားလိုက်ရတယ်။အဲ့တော့အဲ့ဒီတော့ကတမိုင်းကြောင်းနဲ့တစုံတရာလှမ်းဝေးခဲ့တဲ့ဆရာအနေနဲ့နားလည်နေဆိုတော့အားနေခဲ့လို့ပြောရမှာဖြစ်တယ်။ကရင်နီပြည်ကတမိုင်းမှလွတ်လပ်စွာနေခဲ့တာပဲ။နော်ကရင်နီပြည်ရဲ့လွတ်လပ်မှုကအတော်ထူးခြားတာပဲ။မှန်ပါလေတခြားတိုင်းရင်းသားပြည်နယ်တွေလူမျိုးတွေကလည်းတမိုင်းမှလွတ်လပ်စွာနေခဲ့ကြတာပါပဲ။ဒါကရင်နီပြည်ရဲ့လွတ်လပ်မှုကဘာထူးခြားလဲဆိုတော့မြန်မာပြည်ကိုယ်တိုင်ကတော့မှအတိမတ်ပြုခဲ့လွတ်လပ်မှုအင်္ဂလိပ်ခေတ်မှာလည်းအင်္ဂလိပ်ကတော့မှအတိမတ်ပြုခဲ့လွတ်လပ်မှုနော်1949ဖွဲ့စည်းပုံအခြေခံဥပဒေမှာတော့ကရင်နီပြည်နဲ့ဆိုင်တဲ့ပြည်ထောင်ချက်ကိုထည့်သွင်းပြီးတော့အဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေရဲ့အခန်း1
ပုံမှန်နှစ်ကကြီးမှာဘာပြရန်ထားလဲဆိုတော့ယခင်ကမြမပြည်ဘင်္ဂမတဆင့်ဗြိတိရှဘီမင်းမြတ်စီရင်အုပ်ချုပ်တော်မူခဲ့သောနေမီအားလုံးနှင့်ဒါတစ်ပိုင်းမှာခါကွေးကရဏီနယ်များပါဝင်ကြသည့်ဒီလိုသုံးထားပါတယ်ခါကွေးမှာကရဏီနယ်များပါဝင်ကြသည့်ဆိုတာတည်တံ့သုံးထားတယ်မြန်မာနိုင်ငံတစ်ဝန်းလုံးသည်တနင်္ဂနွေလုံးသည်ပြည်တော်စုမြန်မာနိုင်ငံတွင်ပါဝင်ရမည်လို့အဲ့လို1949ဖွဲ့စည်းပုံချင်အုပ်ပြီးအခန်းတစ်ပုံမှနှစ်ကကြီးနဲ့ခေါင်းကြီးမှာဒီလိုပြရန်ထားတာရှိတယ်။တိုင်းသားအကြောင်းသူအကြောင်းသားများ1949ဖွဲ့စည်းပုံချင်အုပ်တွေကိုပြန်လည်လေ့လာနိုင်ပါတယ်။အဲ့ဒါဘာကိုပြလဲဆိုတော့ကရဏီပြည်ရဲ့လွတ်လပ်မှုကိုလွတ်လပ်ရပြီးဒီဘက်ခင်မာတော်မှတရားဝင်အတည်ဖြစ်တဲ့ဂဏိအချင်းကြီးတရားဝင်တယ်လို့လည်းပြောရမယ်1949ဖွဲ့စည်းပုံချင်အုပ်တွေမှာနော်implied recognition ပေါ့တဘောတယောက်တဲ့အတိမပြုမှုကိုပြုခဲ့တယ်လို့ဆိုရမှာဖြစ်တယ်အဲ့တော့ဒီလိုအခြေခံကနေပြည်တော်စုကိုချိတ်ကတ်ကြရတယ်အဲ့တော့ federal ဆိုတာဟာခွဲထွက်ရေးလားပေါင်းစည်းရေးလား federal ဆိုတာနှစ်သာရအဖြစ်ပြောမယ်ဆိုရင်တကယ်တော့ပေါင်းစည်းရေးပါခွဲထွက်ရေးမဟုတ်ပါဘူးဆိုရတာပေါင်းစည်းရေးကိုအဓိကထားတဲ့နိုင်ငံရေးစနစ်ပါပေါင်းစည်းခြင်းလို့ပေါင်းစည်းဖို့နီလန်ရှာကြတဲ့နိုင်ငံစနစ်ပါဒါပေမဲ့ရိုးရိုးတန်းတန်းပြောရတော့မှ Federal ဆိုတဲ့အောက်မှာခွဲထွက်ခွင့်မရှိဘူးလို့သွားပိတ်ပင်ထားလို့မရပါဘူးအဲမြန်မာနိုင်ငံသမိုင်းနဲ့ပြောမယ်ဆိုရင်ဒီမြန်မာနိုင်ငံသမိုင်းနောက်ခံရ Federal ကိုချိတ်ကပ်မယ်ဆိုရင်မြန်မာနိုင်ငံမှာခွဲထွက်ရေးပြဿနာမရှိပါဘူးဖက်ဒရယ်ချီကန်ကနေခွဲထွက်ခွင့်တောင်းစီရလဲမလို့ပါဘူးနှစ်တာလည်းပြောမယ်ဆိုရင်ဘာကြောင့်လဲဆိုတော့1949ခုနှစ်ပြည်လုံးစာချုပ်အခြေခံနေပြီးတော့ပေါင်းစည်းလာလိုက်ကြတယ်အဲ့ဒီပေါင်းစည်းမှုဟာတိုင်းရင်းသားပြည်နယ်အပြင်မှာတန်းတူမှုနဲ့ကိုယ်ဝန်ပြိုင်ဆိုင်ခွင့်အပေါ်အခြေမခံဘူးဆိုရင်ပြည်တော်စုတည်ဆောင်းမှုပြည့်ပြည့်ကြောင်းကျင်ညာခွင့်ရှိရမှာဖြစ်တယ်အဲ့တော့ဒီအခြေခံကနေပြီးတော့မှ Federal ကိုချိတ်ကပ်ရမှာဖြစ်ပါတယ်အဲ့တော့ဂဏိ Federal လို့ပြောတဲ့အခါကျတော့ဆရာတို့ကချိတ်ကပ်ပုံကိုပြောင်းပြန်လာမှုတွေ့လာတယ်အဲ့တော့မြန်မာနိုင်ငံနောက်ခံကနေတမိုင်းကျောင်းနောက်ခံကနေပြီးတော့ချိတ်ကပ်မဲ့ Federal ပြည်တော်စုဟာနော် Federal ဆိုတာဘာလဲလို့ပြောမယ်ဆိုရင်လွတ်လပ်ရေးတစ်မျိုးပဲဆိုတဲ့အခြေခံချိတ်ကပ်မှာဒီလိုပို့ရှင်းအောင်ပြောမယ်ဆိုရင် Federal ဆိုတာဘာလဲဆိုလို့ရှိရင်တော့ပြည်အောင်စုဖွဲ့စည်းရမှာပါဝင်တဲ့ unit တွေတနည်းအားဖြင့်တိုင်းရင်းသားပြည်နယ်တွေတိုင်းရင်းသားပြည်နယ်ကိုပြောတဲ့အခါမှာမြန်မာပြည်နယ်အပါအဝင်နော်ကျန်တဲ့တိုင်းရင်းသားပြည်နယ်တွေအကုန်လုံးဟာဒီလွတ်လပ်ရလူနီးပါးအခြေခံနေပြီးတော့နော်ဆွေဇာနိုင်ငံမှာကျင့်သုံးတဲ့ပြည်တော်စုတည်ဆောက်မှုပုံစံမျိုး Kantons are sovereign to the extent that sovereignty is limited by the federal constitution အဲ့တော့ပြည်တော်စုဖွဲ့စည်းရအောင်ပေါင်းတဲ့ unit တွေဆွစ်ဇာလန်မှာ Kanton ပြည်နယ်တွေဟာအချုပ်ချာအနာပိုင်ဖြစ်တယ်အဲ့တော့ federal ပြည်တော်စုအဆင့်ကိုနော်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီတတ်မှတ်လွှဲထားတဲ့အာဏာတွေကလွဲလို့ပြည်နယ်တွေဟာအချုပ်အခြာအာဏာပိုင်ဖြစ်တယ်ဆိုတော့ဒီအခြေခံကနေဖက်ဒရယ်ပြည်တော်စုကိုချိတ်ကပ်ခြင်းဒီဒါလင်စစ်မှန်တဲ့ပြည်တော်စုတည်ဆောက်မှုဖြစ်နိုင်တယ်လို့ဆရာတို့ဒီနေရာမှာဖက်ဒရယ်ရဲ့မိတ်ဆက်ဖြစ်တဲ့ပဏာမတင်ပြဆွေးနွေးလို့ပါတယ်ဆရာတို့ဖက်ဒရယ်ဥပဒေအကယ်ဒမီဟာကချင်ပြည်နယ်တူမြန်မာနေစပ်အနီးကနိုင်ဂျာယန်ဆိုတဲ့မြို့ငယ်လေးမှာရှိပါတယ်1986ခုနှစ်ကဇွန်လ26ရက်နေ့ကဒီမတရားတဲ့တရားစီရင်စနစ်အောက်မှာတော့ရက်ဆက်စွာကြိုပြီးကွပ်မျက်ခံရတဲ့ကျောင်းသားကောင်းဆောင်ဆလိုင်းကိုတင်မောင်ဦးလိုနော်ဒီဥပရိမဲ့အသက်ဆုံးရှုံးခံရတဲ့လူတွေမရှိတော့အောင်နော်တရားစီရင်စနစ်ကြီးတစ်ခုလုံးဥပရိစနစ်ကြီးတစ်ခုလုံးကိုပြင်ဆင်နိုင်ရေးအတွက်ကိုလူငယ်တွေကိုလက်ကျင့်မွေးမြူပေးတဲ့နေရာဌာနအဖြစ်နဲ့ Federal ဥပဒေအကယ်ဒမီကို2014ခုနှစ်
ုတမောင်ကျိုးပေးကွက်မြခံရတဲ့ဂျွန်လ26ရက်နေ့မှာစတင်တည်တော်ဖွင့်လှစ်ခဲ့တာခဏဆိုရင်3နှစ်ကျော်သွားပါပြီအဲ့တော့ဒီ Academy ပုတ်လို့ခေါ်တဲ့ဥပဒေပညာရှင်အဖွဲ့အစည်းစုစည်းမှုတစ်ခုဖြစ်နေဆရာမေးဆွေနှစ်ဦးဖြစ်တဲ့ဒီ Stockholm ဆွေဒင်နိုင်ငံ Stockholm မြို့ကဒီဥပဒေပညာဌာနကနိုင်ငံတော်ဥပဒေပါမောက္ခဒေါက်တာဒေးဗစ်ဖစ်ချာနောက်ဆရာမေးဆွေရင်းတစ်ဦးဖြစ်တဲ့အင်္ဂလန်နိုင်ငံကဖွဲ့စည်းဝင်ချေအောင်ဥပဒေဆိုင်ဥပဒေပညာရှင်ဒေါက်တာဗင်ကက်အာယာတို့နဲ့အတူဆရာတို့ကဥပဒေပညာရပ်ကိုဦးဆောင်ပြီးတော့ဒီဖက်ဒရယ်ဥပဒေအကယ်ဒမီကိုဖွင့်လှစ်တည်ထောင်ပို့ချပေးနေခြင်းဖြစ်ပါတယ်အဲ့တော့ဆရာတို့အချိန်ကနေဒီဒီပလိုမာ in law လို့ခေါ်တဲ့ဥပဒေပညာဒီပလိုမာအောင်ပြီးတော့ဆင်းသွားကြတဲ့ကျောင်းသားတွေလည်းရှိနေပါပြီအဲ့ဆရာတို့ကျောင်းကိုလာမယ့်2018ခုနှစ်ဇန်နဝါရီလ15ရက်နေ့မှာစတင်ဖွင့်လှစ်မှာဖြစ်တယ်အဲ့တော့တက္ကသိုလ်ဒုတိယနှစ်အောင်မြင်ပြီးထားတဲ့ပုံကိုယ်တွေရောက်ထားနိုင်ပါတယ်ပို့ချမှုကာလကတော့နှစ်နှစ်ဖြစ်တယ်ဆိုတဲ့အကြောင်းပြောရင်းနဲ့ဆရာရဲ့ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာပို့ချချက်ကိုဒီမှာရက်လိုက်ပါတယ်